င်္ဂလာပါခင်ဗျာအေးဝခက်ကမြမစာပေလောကမှာထင်ပေါ်ကျော်ကြားခဲ့တဲ့ပေလေးပင်ရှင်လေးပါရဲ့အထုပ်ပိတိအကြောင်းအရာများကိုဒီကနေ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမြမနိုင်ငံလဲပိုင်းမကွေးတိုင်းဒေသကြီးအတွင်းမှာရှိတဲ့တောင်ကြီးကြီးမြို့ဟာဆိုရင်ပေလေးပင်ရှင်လေးပါပေါ်ထွန်းခဲ့တဲ့မြို့တစ်မြို့လည်းဖြစ်ပါတယ်ဒါအပြင်ပြစ်စမပေပင်ဖြစ်တဲ့နတ်မီတောရကျောင်းဆရာတော်ကြီးရှင်ဥက္ကဋ္ဌနဲ့တောင်သွင်းအောင်သွင်းလို့ယူတီများကြတဲ့စာရေးဆရာကြီးဥအောင်တင်းတို့ဟာဆိုရင်တောင်သွင်းကြီးမျိုးရဲ့ဂုံဆောင်အဖုံးမပြတ်နိုင်တဲ့စာပေပညာရှင်များလည်းဖြစ်ပါတယ်ခင်ဗျာမြမတက္ကသိုလ်ရှိရာပြင်းနဲ့အင်းဝခင်မူညင်မင်းတရားလက်ထက်မှာတောင်သွင်းကြီးမျိုးမှာတပေါင်းတစ်ခုပေါ်ထွက်လာခဲ့ပါတယ်အဆိုပါတပေါင်းကားတော့ဖျားရှစ်တောင်၄တောင်ဆောင်၍ကိန်းအောင်ဆန်ရန်ဓမ္မခန္ဒီတန်တောင်ဖြိုးမြင့်စွန့်လိုက်လေအကိုက်လေးပေါ်မြေမပေါ်တော့ရှင်ကျော်လေးဦးခူးလိုက်လေခူးလေခူးလက်တန့်ကူးလေကူးလက်တန့်မြူးလေမြူးလက်တန့်ဟုတပေါင်းတစ်ခုပေါ်ထွက်ခဲ့ပါလေတပေါင်းစကားများအရအကိုက်လေးပေါ်ဆိုတာကတော့ပေပင်အစို့အကိုက်လေးစို့ကိုခေါ်ဆိုခြင်းဖြစ်ပြီးတော့ပေဆိုတာကတော့စာပေကိုဆိုလိုတာကြောင့်စာပေကျန်းကန်တက်ကြွနဲ့ရှင်တမဏိပုတ်ကူကျော်လေးပါပေါ်ထွန်းလာမယ့်အကြောင်းကိုနှစ်ပြစ်တောင်ဆရာတော်မှအတိတ်နမိတ်ကောက်ခဲ့ပါလေမချမီပါမဲ့ထုံနှစ်အတွင်းမှာတောင်တွင်းကြီးမြို့မြောက်ဘက်မြို့လူရင်ရွာတဒိုးတန်းရွာမကြီးအောင်ရွာတို့မှာပေဆိုကြီးလေးစုမြေကြီးတကနေပေါ်ထွက်လာခဲ့တာကြောင့်မြို့သူမြို့သားများကပေလေးပင်ရှင်လေးပါပေါ်ထွန်းတော်မြို့ဆိုပြီးဝမ်းသာအားရဖြစ်ခဲ့ကြပါတယ်အဲ့ဒီနမိတ်အတိုင်းတက္ကသိုလ်815ခုနှစ်အရောက်မှာမြို့လူရင်ရွာမှာရှင်အုပ်တမကျော်နဲ့ရှင်မဟာတီလဝန္တတဒိုးတန်းရွာမှာရှင်အုံညုံနဲ့မကြီးအောင်ရွာမှာရှင်ခေမာဟု၍ပုပ်ကူလေးပါပေါ်ထွက်လာခဲ့ပါတယ်။ဒါကြောင့်ထိုပုပ်ကူလေးပါကိုပေလေးပင်ရှင်လေးပါဟုခေါ်ဆိုခြင်းပဲဖြစ်ပါတယ်ခင်ဗျာ။ပေလေးပင်ရှင်လေးပါတဲ့ကမှရှင်ဥဒ္ဓမကျော်ရဲ့ထေရုပ္ပတိအချင်းချုပ်ကိုတင်ဆက်ပေးခြင်းပါတယ်။ရှင်ဥဒ္ဓမကျော်မထေမြတ်ကြီးကိုကောဇာတက္ကသိုလ်815ခုနှစ်မှာတောင်တွင်းကြီးမြို့မြောက်ဘက်မြို့လူလင်ရွာမှာဥတောက်ကြာဒေါ်နှင်းစီတို့မိဘနှစ်ပါးမှဖွားမြင်ခဲ့ပါတယ်။ငယ်နာမည်ကတော့မောင်ဥက္ကာပဲဖြစ်ပါတယ်။ဆရာတော်ရှင်ဥဒ္ဓမကျော်ဟာခုနှစ်နှစ်အရွယ်မှာနမီလင်းကျောင်းဆရာတော်ကြီးထံမှပညာသင်ယူခဲ့ပြီးတော့တက်တော်20မှာရဟန်းပြုခဲ့ပါတယ်။ဘွဲ့အမိကတော့ရှင်ဥဒ္ဓမပဲဖြစ်ပါတယ်။ဆရာတော်ရှင်ဥဒ္ဓမကျော်မထေမြတ်ကြီးဟာတက်တော်20မပြည့်မီကတည်းကကြပြားများကိုလက်တန်းရေးနိုင်ပြီးပရိယတ်သည့်စာပေများကိုအစအဆုံး3ခေါက်ပြီးနှက်ကတ်တော်ကို2ခေါက်ပေါက်ခဲ့တယ်လို့သိရပါတယ်။တက္ကသိုလ်859ခုနှစ်မှာဒုတိယမင်းကောင်လက်ထက်မှာတော့ဆရာတော်ကြီးဟာအင်းဝနေပြည်တော်ကိုကြွချီခဲ့ပါတယ်။ဆရာတော်ကြီးဟာအင်းဝနေပြည်တော်ကိုရောက်ရှိတဲ့အခါမှာဓမေယုံတစ်ခုမှဝင်ရောက်ပြီးတဲခုံနေတဲ့အချိန်ပကန်းသားခုံတော်မောင်ကြပန်းနဲ့တွေ့ဆုံပြီးစကားဆက်ထိုးခဲ့ပါတယ်။နောက်ဆုံးခုံတော်မောင်ကြပန်းကိုအနိုင်ရခဲ့တာကြောင့်အင်းဝနေပြည်တော်မှာကြော်ကြားလာခဲ့ပါတယ်။ဒါကြောင့်ရှင်ဥဒ္ဓမဘွဲ့တော်အမည်မှာကြော်ပုတ်ကိုထည့်ခဲ့တာကြောင့်ရှင်ဥဒ္ဓမကျော်လို့ထင်ပေါ်ကြော်ကြားလာခဲ့ပါတယ်ခင်ဗျာ။ဆရာတော်ကြီးဟာကာလုဒါယီမထေရကမြတ်စွာဘုရားရှင်အားရှောက်ထားရန်တောလာယတု9ပုဒ်အခြားတောလာယတု286ပုဒ်စတဲ့ကျမ်းဂန်များစွာကိုပြုစုရေးသားခဲ့ပါတယ်။တက္ကသိုလ်855ခုနှစ်မှာဆရာတော်ကြီးဟာရှင်ဘရင်ကစကိုင်းမြို့ဒူပါယုံဘုရားအနီးမှာရန္တာပိမှန်ကျောင်းကိုဆောက်လုပ်လှူဒန်းခဲ့တော်လဲတောရရက်ကိုသာနှစ်သက်လိုခဲ့တာကြောင့်ဆရာတော်ရှင်ဥဒ္ဓမကျော်မထေမြတ်ကြီးဟာတောင်တွင်းကြီးမြို့ကိုပြန်လည်ကြွားရောက်ခဲ့ပါတယ်။ကောဇာတက္ကသိုလ်904ခုနှစ်မှာတော့တက်တော်89နှစ်ဝါတော်69ဝါမှာပြန်လွန်တော်မူခဲ့ပါတယ်ခင်ဗျာဆက်လက်ပြီးတော့ပေလေးပင်ရှင်လေးပါတဲ့ကမှရှင်မဟာတီလဝန္တရဲ့ထေရုပ္ပတိအချင်းချုပ်ကိုတင်ဆက်ပေးခြင်းပါတယ်ရှင်မဟာတီလဝန္တမထေမြတ်ကြီးကိုကောဇာတက္ကသိုလ်815ခုနှစ်မှာတောင်တွင်းကြီးမြို့နောက်ဘက်မြို့လူလင်ရွာမှာအဖအူးကြီးအမိဒေါ်သွေးတို့မှဖွားမြင်တော်မူခဲ့ပါတယ်ငယ်နေမီကတော့မောင်ညိုပဲဖြစ်ပါတယ်ဆရာတော်ကြီးဟာခုနှစ်နှစ်အရွယ်မှာနမီလင်းကျောင်းဆရာတော်ကြီးထံမှပညာသင်ယူပြီးတော့တတ်တော်20မှာရဟန်းပြုခဲ့ပါတယ်။ဘွဲ့အမိကတော့ရှင်မဟာတီလဝန္တပဲဖြစ်ပါတယ်။ဆရာတော်ရှင်မဟာတီလဝန္တဟာရှင်ဥဒ္ဓမကျော်အောင်6ရက်ငယ်ပါတယ်။တရွာသေးသားတွေဖြစ်ပြီးတော့နမီလင်းကျောင်းမှာအတူပညာသင်ယူပြီးညီအကိုရင်းလိုခင်မင်ခဲ့ကြတဲ့ဆရာတော်နှစ်ပါးပဲဖြစ်ပါတယ်။တက္ကသိုလ်855ခုနှစ်မှာတော့အင်းဝရွှေနန်းကိုကြွားချီတော်မူခဲ့ပါတယ်။အင်းဝနေပြည်တော်ကိုရောက်တဲ့အခါမှာရှင်မဟာဝတ္တတာလာနဲ့တွေ့ဆုံပြီးတော့ပညာပြန်ခဲ့ကြပါတယ်။အင်းဝဘုရင်ကရန္တာပိမှန်ကျောင်းကိုဆောက်လုပ်လှူဒန်းပြီးဆရာတော်ကြီးအားလှူဒန်းကိုးကွယ်ခဲ့ပါတယ်။
ဆရာတော်ကြီးဟာပါရမီတော်ခန့်ပြုတောင်းတွင်းလာပြုမင်္ဂလာစီဒီမော်ကွန်မိတ္တိလာကံမော်ကွန်ရတနာပိမှန်ကြောက်စာရာသဝန်ကျော်ကျန်းပါလာရနဝတ္ထုစတဲ့မြမစာပေရဲ့စံပြရတဲ့ကဗျာလင်္ကာပြုမော်ကွန်သကပေမြားစွာကိုရေးသားခဲ့ပါတယ်တကယ်တည်းရှိရာ တကယ်တည်းရှိရာ85ပြည့်နှစ်မှာတော့တတ်တော်65နှစ်ဝါတော်53ဝါမှာပြန်လွန်တော်မူခဲ့ပါတယ်ဆရာတော်ရှင်မဟာသီလဝန္တရဲ့အရိုးစိတ်ဒီကိုတော့သကိုင်းမြို့ပပေးတန်းရဲ့စင်မြားရှင်လမ်းမှာယနေ့အထိပူဇော်ထားတာလို့လည်းသိရပါတယ်ခင်ဗျာဒီတဲ့ဘက်မှာတော့အင်းဝခင်မှာထင်ပေါ်ကြော်ကြားခဲ့တဲ့တမိုင်းတက်ကပေလေးပင်ရှင်လေးပါးတဲ့ကမှာရှင်အုပ်တမကျော်နဲ့ရှင်မဟာသီလဝန္တရတို့ဤထေရုပ္ပတိအချင်းချ
新欧牛内新开马多耶，铁路不地建筑过来，设立灯饰片段马尾批发的，接受阿贝家的美水面阿龙过来，接受主点马的，看明。